အသားရေကောင်းဖို့အတွက်မျက်နှာကိုနှင်းစီကြည့်ရစွာပန်းစီပေးဖို့လိုပါတယ်။ Masuri Flora Fat Tech Gel ဖောင်းမှာတဘာဝပန်းပွင့်ပတ်လေးပါဝင်လာကြောင့်မျက်နှာကိုထေချစွာတန့်စင်ပေးပြီးအသားရေကိုနှူးညံ့စုပြေလာစေပါတယ်။ Masuri နဲ့အတူလှပခြင်းတွေကိုလက်ကမ်းကျူဆွလိုက်ရအောင်။ Masuri မော်ရီကနေတိရစ္ဆာန်လမ်းကြောင်းပေါ်မှန်မှန်လျှောက်လန်းနေတဲ့ Alice On ဟာဒိုင်မေးချင်းရုပ်ရှင်စကားမှာခေါင်းဆောင်မင်းသမီးဖြစ် Kara, Ja Sain Ain, မင်းမြတ်စိုးစံတို့နဲ့အတူတိရစ္ဆာန်ထားပါတယ်။အပြင်က Alice On နဲ့မတူပဲစကားထက်က character နဲ့ကိုက်ညီအောင်ပြင်ဆင်ခဲ့ရတယ်လို့လည်းဆိုပါရစေ။ Alice ဒီက action ကဆိုပေမဲ့ Alice ကဒီ action ချတဲ့အပိုင်းမှာတော့ Alice ကမပါဘူးပေါ့နော်။ဒီ Alice ရဲ့ character ကတော့ဒီအဓိကဇက်ကောင်လေးကိုဟောအမင်းသားတော့ပေါ့။အဲ Alice ဆိုဒီလေးရောတော့အဓိကဇက်ကောင်ပဲ။ဒါပေမဲ့မင်းသားက Alice က support လုပ်ရတဲ့အဲ့လိုမျိုး character ပုံစံဖြစ်တယ်။အဲသူ့ဟိုအဖက်ဖက်မှာကူညီပေးရပေါ့နော်။သူ့ရဲ့အမှုဖြစ်မြောက်ရေးတော့အဲ့လိုမျိုးကူညီပေးရ character ဖြစ်တယ်။ character ကAlice ပုံမှန် character ပုံစံမဟုတ်တော့လေအဝတ်စားဝတ်တာအစား Alice တွေတိတ်ချင်သားများ director ကိုပြောတယ်အကိုရေးပေါ့နော်အဲ့လိုမျိုးအရန်များပြီးပြီးရောများဖြစ်နေလားအစင်များပြေလားဘာများဆိုအဲ့ဒါအငင်းခုံလည်းဖြစ်တယ်အဲ့ဒါတော့လောက်တော့ computer မရှိသူကိုခံစားရတယ်ဒါပေမဲ့တေချာ director တို့အားလုံးကုညီပန့်ပုံမှုကြောင့်ဟိုအစင်တော့တော်တော်ပြေသွားတယ်ဟုတ်စကားထွက်လာတော့လည်းကိုထင်တာတော်တော်အများကြီးကောင်းနေရှင်ဟုတ်တယောက်ဆောင် Alice on ကလက်ရှိနုပညာလှူချောင်းမှုတွေနဲ့ပတ်သက်ပြီးတော့လည်းအခုလိုပြောပြခဲ့ပါသေးတယ်Alice ကတော့အခုဒီ channel အစ်စ်ပေါ့ရုပ်ရှင်ရုပ်တန်လိုင်းအစ်စ်အဲ့မှာ Alice brand ambassador ကိုရုပ်တန်လိုင်းနှစ်လိုင်းကို Alice ယူထားတယ်။အဲ့ရိုက်ကူရေးတွေလည်းတလဆက်ရှိနေရယ်ပြီးတော့ Alice ကိုလည်းဒီအာရှေးရှောက်ဟိုပါလေနောက်ထပ်ကိုပြည်တီဦးနဲ့ရိုက်ထားတဲ့ကားလည်းတင်ဖို့ရှိရယ်။အာအဓိကတော့ဒီရက်ပိုင်းတော့အဲ့လိုမျိုးကြော်ညာတွေနည်းနည်းဆက်တယ်။ကြော်ညာတွေများတယ်ပွဲတက်တွေပါတွေလည်းများတယ်။အာမဂ္ဂဇင်းတွေပါတွေကြတော့ဒီလိုပဲပုံမှန်တိုင်း Alice ရိုက်ဖြစ်တယ်။အဓိကတော့အဲဘိုင်းနေပေါ့နော်ရုပ်တန်လိုင်းကျတော့အရင်အဲရုပ်တန်လိုင်းရဲ့ရိုက်ကူရေးကပိုပြီးများတယ်အော်ရုပ်ရှင်ကားလေးလည်းပြန်ပြီးတော့ဆက်ရိုက်ဖို့အတွက်လည်းဆက်ပြီးတော့တိုင်ပင်နေရရှင်ဟုတ်